ဒီဖိုးကြီးကတော့အသက်80ကျော်မှ beauty blogger ထားလို့ဖို့ဆုံးဖြတ်လိုက်ပါပြီ။ဒါကြောင့်ပဲသူ့ရဲ့ live streaming တွေမှာမျက်တောင်တွေကို mascara နဲ့ဒီလိုမျိုးကောက်ပြတယ်။ဒီလောက်နဲ့တွေအားမရသေးပဲနှကန်းတွေပါးတွေကိုစိုးပြပြီးမျက်နှာတစ်ခုလုံးကိုစေဆုံးဘက်ရဲ့မျက်နှာဖြစ်အောင်ထပ်လုပ်လိုက်ပါသေးတယ်။ဒါပေမဲ့အသက်ကြီးကြီးအဖိုးကြီးတယောက်ကဒီလိုမျိုးမကြုံစဘူးလုပ်ပြနေရကြောင်းသူ့ရဲ့ video တွေကအချိန်တိုတွင်းမှာပဲပေါက်သွားပါတော့တယ်။စိတ်မကောင်းစရာကအကောင်းဘက်ကနေပေါက်တာမဟုတ်ပဲဝေဖန်တန်တွေတော်တော်ညံနေပြီ။တချို့ကဆိုဒီဖိုးကြီးကအသက်ကြီးမှဘာယူထားရလဲဆိုပြီးအာမနာတန်ကိုပြောကြတဲ့အထိပါပဲဒီလိုဝေဖန်ခံရတဲ့သူကတော့တရုတ်နိုင်ငံကကျွင်းချံပါဒါပေမဲ့သူဒီလိုလုပ်နေရတယ်နောက်ခွေကအကြောင်းကိုတီးပြီးသွားတဲ့နောက်မှာတော့ကြားတဲ့သူတိုင်းစိတ်ထိခိုက်ကုန်ကြပါတယ်ကျွန်တော်ကတော့ Creative Bus Camera Founder အောင်စုပိုင်ဖြစ်ပြီးအခုဗီဒီယိုကိုအဆုံးထိကြည့်ပြီးသွားရင်တော့ကျွန်တော်မေ့လျော့နေတဲ့အရာတစ်ခုကိုတေချာပေါက်ပြန်ပြီးတမိုးထားတတ်သွားပါလိမ့်မယ်သူ့ကိုရုပ်တက်ကြည့်လိုက်ရင်အသက်ကြီးကြီးယောက်ျားကြီးတစ်ယောက်ကနှကန်းတွေဆိုမိတ်ကပ်တွေလိမ့်ပြနေရကြောင်းလူရဲချင်းစရာကြီးဖြစ်နေတာပါအမှန်တော့သူကဓာတ်တွေအကုန်လုံးကိုရွေးချယ်စရာမရှိလို့သာလုပ်နေရတာပါအရှင်းဆုံးပြောရရင်ပင်စင်စားတယောက်ဖြစ်တဲ့သူကအလှကုန်နေနဲ့ပတ်သက်ရင်ဘာတစ်ခုမှမသိသလိုစိတ်လည်းဝင်စားပါဘူးဒါပေမဲ့ဒီရက်မှာတော့မမျောလင့်ထားတဲ့ဖြစ်ရတစ်ခုကြုံလာပြီးအဲ့ဒါကပဲသူ့ကိုဒီဘွားရအောင်တွန်းပို့လိုက်တာလို့ပြောရမှာပါဖြစ်ပုံကအသက်9နှစ်ပဲရှိသေးတယ်သူ့ရဲ့မြေးလေးကလူသသိန်းမှာတယောက်မဖြစ်တဲ့ကျိုးကြောသားကျုံဝင်ယောဂဖြစ်လာတယ်ဒီတော့ဆရာဝန်တွေကဒီကလေးကိုအချိန်မီဆေးမကုပေးရင်နောက်တစ်နှစ်ခွဲနေရင်တေချာပေါက်ကြားတော့မယ်ဆိုပြီးသတိပေးထားပါတယ်ဒုက္ခတွေကအဖော်နဲ့လာတတ်တယ်ဆိုတဲ့အတိုင်းအဲ့ဒီယောဂအတွက်ဆေးတွေကအရန်ဈေးကြီးပြီးအမေရိကန်ဒေါ်လာ3သိန်းလောက်ကုန်ပါပါဒါကသူတို့လိုတာမန်မိသားစုအတွက်တော့အကြီးအကျယ်ရှော့ရစရာပါပဲဒီတော့သူတို့ကဆေးဆေးရဖို့လက်ရှိနေတဲ့အိမ်ကိုရောင်းလိုက်တာတော့ဆေးဖို့မပြည့်တဲ့အပြင်အချွေးထူလာတာပဲအဖက်တင်လာပါတော့တယ်ဒီလိုအကြက်တဲ့ကြုံနေရတဲ့အချိန်မှာပဲသူကဆုံးဖြတ်ချက်တစ်ခုကိုပြည့်တသားချလိုက်ပါတော့တယ်အဲ့ဒါကတော့တရုတ်မှာတိတ်ကိုခစ်စားတယ် beauty blogger လုပ်ပြီးငွေရှာကြည့်ဖို့ပါအဲ့နောက်တော့သူကအလှကုန် company တွေကိုဆက်တွယ်ပြီး sample တွေကိုအလကားရနိုင်မှုတောင်းကြည့်ပါတယ်ဒါပေမဲ့ beauty blogger အလုံးနဲ့အသက်ကြီးကြီးအဖိုးကြီးတယောက်ကဘလို့မှမအပ်ဆက်ဘူးလို့ယူဆတာကြောင့် company တွေကသူပြောတာကိုလက်မခံခဲ့ကြပါဘူးဒီတော့သူကနောက်တနည်းစက်ကြံရပြန်ပါတယ်အဲ့ဒါကတော့အလှပြင်ပစ္စည်းအယောင်းဆိုင်ကဝန်ထမ်းတွေကိုဘယ်ပစ္စည်းကိုဘလို့သုံးရတယ်လဲဆိုတာကိုသူ့ကိုသင်ပေးဖို့အောက်ချုပ်ခံပြီးပြောတာပါအဲ့ဒီနောက်တော့သူကသူ့ရဲ့ပထမဆုံး live streaming ကိုစပါတော့တယ်အဖိုးကြီးတရား beauty blogger လောက်တာကအရန်ထူးခြားနေတာကြောင့်သူရောင်းတဲ့ပစ္စည်းတွေကထိုက်သက်လောက်အယောင်းဆုံးပါတယ်သူကရလာသမျှပတ်စံတွေအကုန်လုံးကိုသူညီလေးရဲ့စစ်စစ်တွေအဖြစ်ပြန်သုံးတာပါဒါပေမဲ့အခုတော့ဒီလိုဒုက္ခရောက်နေတဲ့သူမိသားစုကန်ကောင်းတော့ပါပြီ။ဘာလို့လဲဆိုတော့တရုတ်အစိုးရကအဲ့ဒီယောဂကိုအလကားကုပေးမယ်ယောဂစင်းနဲ့ထည့်လိုက်လို့ပါ။ဒါပေမဲ့ဒီဖိုးကြီးကတော့သူမြီးလေးလမ်းပြန်ရှောက်နိုင်မှာပဲသူဖြောက်မှာလို့ပြောထားပြီးအခုထိတော့ beauty blogger အလုပ်ကိုဆက်လုပ်နေတော့မှာ။တကယ်တော့လူသားတွေဆိုတာကချစ်ချင်းမြတ်တာနဲ့နေထိုင်ကြတာဖြစ်ပြီးသူတို့ချစ်ရတဲ့သူတွေအတွက်ဆိုဘာမဆိုလိုရဲရဲ့တက်တီတွေအလိုလိုရလာတတ်ပါတယ်။အဲ့ဒီလိုချစ်ချင်းမြတ်တာတွေကတန်ရှင်းပြီးခံစားရတဲ့လူတိုင်းကိုနှွေးထွေးလုံခြုံစေရကြောင်းလူဘဝရဲ့အနှစ်သာရဆိုတာကိုပို့ပြီးနားလည်လာစေပါတယ်။ကဲတာနဲ့အခုလို online industry ကြီးသိကြီးထွားနေတဲ့အချိန်မှာလူတိုင်းတက်ကိုတတ်ထားတဲ့ပညာရပ်ကတော့ content creation ပါနောက်ပြီးကိုကဖန်တီးမှုလဲအားကောင်းတယ်သူမတူတဲ့ idea တွေရှိတယ်ဒါပေမဲ့ဘယ်ကစားလို့စမှမသိဘူးဒါမှမဟုတ် video တွေလုပ်နေပေမဲ့ပေါ့အောင်မဖန်တီးတတ်သေးဘူးဒီလိုမျိုးကြီးဖြစ်နေပြီဆိုရင်တော့ကျွန်တော်တို့ Creative Bus Academy မှာအပြည့်စုံဆုံးနဲ့အကောင်းဆုံးဖြစ်တဲ့ content creation premium class ရှိပါတယ်ဒီတင်တန်းက3လမှတစ်ကြိမ်ပဲဖွင့်တာဖြစ်ပေမဲ့ content creation premium class batch 9ကိုအခု January လမှာဖွင့်တော့မှာဖြစ်လို့အချိန်ကြာကြီးစောင့်ကြမလို့တော့ပါဘူးနောက်ပြီးဒီသင်တန်းကတက်ရောက်ပြီးသူတိုင်းစိတ်တိုင်းကြတဲ့သင်တန်းမျိုးပါအလုံးနဲ့ပတ်သက်ပြီးကျွန်တော်0ပဲဖြစ်တဲ့အချိန်မှာဒီသင်တန်းအောင်တွေ့တော့ကျွန်တော် join မိဒီ assignment တွေလုပ်တဲ့အခါမှာလည်းဆရာဆရာမတွေကတခြားကျွန်တော်တို့ feedback ပေးတယ် feedback ပေးတဲ့ပုံမှာကျွန်တော်တို့လိုအပ်တဲ့ဟာတွေပြန်ပြုပြင်ပြီးတော့နောက်တဲ့ assignment တွေထပ်တင်ရတယ်ပြီးရင် discussion မှာပြီးချင်တဲ့ဟာတွေကိုလည်းစိတ်ရှိလက်ရှိနဲ့အသေးစိတ်ရှင်းပြပေးတဲ့အတွက်ကျွန်တော်အခုချိန်မှာတလအတွင်းမှာဒီလောက်လုံးနိုင်တယ်လို့ကိုယ်လည်းကျင်းနေအားရမိပါတယ်ဆိုတော့ကုံသွားတဲ့ငွေထက်အများကြီးပြန်ပြီးပညာရမယ်သင်တန်းမျိုးဖြစ်လို့အခုပဲစိတ်ဝင်စားလို့သင်တန်းတက်ချင်တယ်ဆိုရင်အများဆုံးဆင်ပေးထားလိုက်ပါကျွန်တော်သင်တန်းမှာသိကြပါအောင်ဆုံးကြအောင်ပါခင်ဗျာ